Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြောပြသွားမှာတော့ page quality အနည်းအောင်အစအဖြစ်ဘယ်လိုပြပြင်သွားရမလဲဘယ်လို request တွေတင်ပြီးသွားရမလဲဆိုပြီးဒီနေ့ဒီvideo မှာအားလုံးအသေးစိတ်ကျွန်တော်ပြောပြရှင်းပြပေးမှာဖြစ်ပါတယ်ဒီ page owner မသိနားမလဲပဲနဲ့အခြား website အခြား internet တခုကတက်ပုံတွေတောင်းအောင်ဆိုပြီးဒီ page မှာတင်ပြီးသွားတဲ့အခါမှာအဲ့ဒီတက်ပုံနဲ့ပတ်သက်ပြီးသူစာ cooperative မှာ page quality အနည်းဖြစ်သွားခဲ့တယ်ဒီလိုအနည်းဖြစ်သွားခဲ့ပြီးဆိုရင်ကျွန်တော် page မှာ reach rate engagement ကျသွားခဲ့တယ်တကယ်လို့ကျွန်တော် page က sales page ဖြစ်တဲ့ဆိုရင်အရောင်းဝယ်ပညာပါသွားခဲ့တယ်တကယ်လို့ကျွန်တော် page က live to နေပြီးဈေးရောက်နေဒါမှမဟုတ် live to နေပြီး gain ဆော့ရဆိုရင်လည်း viewer ဘာသာကြာတော့ခဲ့တဲ့ကျွန်တော်အထူးကိစ္စကိုလိုအပ်ပါတယ်ဒီလိုဖြစ်တော့ခဲ့ပြီဆိုရင်ဘယ်လိုပြန်ဆင်းအောင်လုပ်ပြီးသွားရမလဲဆိုကျွန်တော်ပြပြပေးမယ်အရင်ဆုံးကျွန်တော်ပြပြပေးမယ်တကယ်လို့ကျွန်တော် page မှာမဖြစ်မနေအခြား website အခြား internet အခြား page ကတက်ပေါ်နေမဖြစ်မနေ down ဆိုပြီးကျွန်တော် page မှာတင်ပြီးသွားမယ်ဆိုရင် copyright looking အောင်အဲ့တက်ပေါ်နေ down ဆွဲလာပြီးနည်းနည်းလေး crop လုပ်ပြီးမှအဲ့တက်ပေါ်မှာကျွန်တော်တို့တက်ဆိုင်တဲ့စာသားတစ်ခုခုဒါမှမဟုတ်ကျွန်တော်ရဲ့ page နဲ့အဲ့တက်ပေါ်မှာစာရေးထည့်ပြီးမှ page မှာတင်ပြီးသွားမယ်ဆိုရင် reuse content repost content copy content 100% looking နဲ့ပြီးလို့ရှိရင်ကျွန်တော် page မှာတစ်ခေါက်တင်လို့ပြီးတော့ခဲ့တဲ့တက်ပုံတစ်ခေါက် use လုပ်လို့ပြီးတော့ခဲ့တဲ့တက်ပုံနောက်တစ်ချိန်ပြန် use လုပ်လို့မရဘူးနောက်တစ်ချိန်ပြန်တင်လို့မရဘူးနောက်တစ်ချိန်ပြန်တင်ချင်တဲ့ stock ပြန်တယ်လို့အကြောင်းအမျိုးမျိုးကြောင့်ပြန်တင်ချင်တယ်ဆိုရင်တော့အသစ်ပြန် edit လုပ်ပြီးတင်သွားရမယ်ဒါမှမဟုတ်အသစ်တက်ပုံရေးပြီးတင်သွားရပါမယ် okay ဒီဥစ္စာနဲ့ပတ်သက်ပြီးနားလည်သဘောပေါက်ပြီးဒီ page မှာဒီဥစ္စာနဲ့ပတ်သက်ပြီးဖြစ်တဲ့အတွက်ကြောင့်မို့ဒီဥစ္စာကိုဘယ်လို request ပြီးတင်ပြီးသွားရမလဲဆိုကျွန်တော်အားလုံးပြပြပေးမယ်အဲ့အတွက်ကျွန်တော် affiliate မှာ link လေးဖွင့်ထားရှိလို့ကျွန်တော်အဲ့ link ကိုကျွန်တော် direct သွားလိုက်ပါမယ်ကျွန်တော်ဒီနေ့တစ်ချက်ရောက်ပြီးဆိုရင်ဒီဥစ္စာတစ်ချက်နေသွားမှတော့နည်းနည်းအောက်ဆင်းသွားပြီးမှဒီမှာ home page တစ်ချက်ရွေးပြီးသွားမယ်ပြီးလို့ရှိရင်ကျွန်တော် page ကိုတေချာစစ်ဆေးပြီးမှကျွန်တော် page ကဘာကြောင့်ဒီပေါ်မှာဖြစ်တယ်ဆိုမှအားလုံးဒီမှာစာအသေးစိတ်ရေးပြီးသွားရမယ်အတွက်ကြောင့်မို့အဲ့စာကျွန်တော် direct copy ကူးလိုက်ပါမယ်ဒီဘက်တစ်ချက်သွားပြီးဆိုကျွန်တော်ဒီမှာ asset လုပ်ပြီးထားတဲ့အတွက်ကြောင့်မို့ဒီစာတဲ့ကျွန်တော်တစ်ချက် copy ကူးပြီးသွားရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ URL link ချင်းပြီးသွားရမယ်အတွက်ကြောင့်မို့သူရဲ့ page URL link ကိုတစ်ချက် copy ကူးလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေ့အချက်လာပြီးမှ page လုပ်ပြီးထည့်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီအောက်ကစာသားလေးထည့်ပြီးသွားရမယ်အတွက်ကြောင့်မို့ဒီစာသားလေးကျွန်တော်တစ်ချက် edit လုပ်ပြီးသွားလိုက်ပါမယ် okay အားလုံး edit လုပ်လို့ပြီးသားခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီအောက်ကစာသားအရင်ဆုံးကျွန်တော် copy ကူးရပါမယ်ကျွန်တော် page မှာဘာကြောင့်ဖြစ်လဲဆိုတော့ဥစ္စာနဲ့ပတ်သက်ပြီးအားလုံးအသေးစိတ်ရေးပြီးမှအခုဆိုလို့ရှိရင်တော့အဲ့ဒီ duplicate content နဲ့ပတ်သက်ပြီး copy post copy content share content နဲ့ပတ်သက်အားလုံးဖြစ်ပြီးမှအခုဆိုကျွန်တော်တို့ own video own image လောက်ပဲတင်ရဆိုတော့ကျွန်တော်ပတ်သက်ဒီစားလေး explain လုပ်ပြီးမှဒီစာတစ်ချက် copy ကူးမှအခုနောက်တစ်ချက်ပြန်လာပြီးကျွန်တော်ဒီမှာတစ်ချက် page လို့ပြီးလို့ရှိရင်အခုနောက်ကျွန်တော် page ကိုအဒီအနီးဖြစ်တဲ့ screenshot ထည့်ရမယ့်အတွက်ကြောင့်မို့ဒီဥစ္စာတစ်ချက်နေပြီးမှဒီ screenshot ချက်ပြန်ထည့်လိုက်ပါမယ်ကျွန်တော်ဒီမှာတစ်ချက်ကြည့်ပြီးတော့ home page ရွေးပြီးတော့မယ်ပြီးလို့ရှိရင်ဒီမှာဆိုတခြားလေး request service တင်မှာစာသားလေးစလုံးအသေးအကြီးတခြားလေး explain check လုပ်ပြီးထည့်တော့ပြီးဆိုရင်ကျွန်တော်ဒီအောက်မှာ page quality အနီးဖြစ်တဲ့ screenshot ထည့်ပြီးမှကျွန်တော်လည်း submit ဆိုပြီးပို့လိုက်ပါမယ်Okay ကျွန်တော် submit ဆိုပြီးပို့လိုက်ပြီဆိုလို့ရှိရင်နောက်တစ်နေ့တစ်ချက်ပြန်သွားလိုက်ပါမယ်ဒီ page ကအဓိကဖြစ်တော့အခြား website ကတက်ပုံလေးဒီမျိုး security နဲ့ပတ်သက်တဲ့တက်ပုံလေးဒါမှမဟုတ်ဒီဘယ်လိုမှ net user ရဲ့ပုံနဲ့တက်ပုံနဲ့ပတ်သက်ပြီးအခြား website ကနေ download ဆိုပြီးတင်တဲ့အတွက်ကြောင့်ဖြစ်တတ်ခဲ့တယ်အောက်ကိုတော့ယူသွားပြီးမှမပြတော့ဘူးကျွန်တော်နောက်တစ်ခု tab ထားလိုက်သွားလိုက်ပါမယ်ကျွန်တော်ဒီနေ့တစ်ချက်လာပြီဆိုတော့နည်းနည်းအောက်ဆင်းသွားပြီနည်းနည်းအောက်ဆင်းသွားပြီဆိုရင်ကျွန်တော်ဒီမှာဒီ Facebook page affiliate promotion ရဲ့ကျွန်တော်ဒီ user တစ်ချက်နေသွားမယ်ဒါကြတော့ကျွန်တော် page quality အနည်းဖြစ်တဲ့ကျွန်တော်ဒီကနေ request ပြီးမဖြစ်မနေတင်ပြီးသွားရပါတယ်အဲ့အတွက်ကျွန်တော်ဒီ user တစ်ချက်နေမယ်လက်ရှိသုံးတဲ့ email တစ်ခုထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီနေ့တစ်ချက်သွားပြီးဆိုကျွန်တော် page ကိုရွေးထည့်မှာကျွန်တော်ဒီမှာဆိုရင် request review တင်ရမှာစာပါလေးတစ်ချက် copy ကူးပြီးသွားရပါမယ်ပြီးရင်တော့တစ်ချက် page လုပ်မယ်အောက်ကနေကျွန်တော် send ဆိုတာပို့လိုက်ပါမယ်ပြီးလို့ရှိရင် from submit successfully ဆိုဒီဆိုကျွန်တော်ဒီ request submit တင်တဲ့စာလုံးဝအောင်ပြီးသွားခဲ့ပြီ Facebook team လေးရောက်တော့ခဲ့ပြီဆိုကျွန်တော်ဒီဆိုတစ်ချက် okay နေမယ်အခုချိန်မှာကျွန်တော် Facebook team နဲ့ lecture ထိုင်သွားလို့အလကားတက်တက်ဖြစ်တဲ့အတွက်ကြောင့်မို့ဒီစနစ်နဲ့တေချာလေး request submit တင်ရပါတယ် request submit တင်ခင်ကျွန်တော် page မှာအရင်ဆုံးဘာရလွတ်သွားရလဲဆိုပြီး video ရဲ့အဆုံးအလေးကိုကျွန်တော်ပြပြပေးမယ် video skip လုပ်ပဲသွားပေးပါပြီးလို့ရှိရင်နောက်တစ်ချက်သွားရမယ်ဒါကြတော့ကျွန်တော် page မှာ straight design လာတာရှိတဲ့အတွက်ကြောင့်မို့ကျွန်တော်ဒီဥစ္စာတစ်ချက်နေပြီးသွားမယ်ပြီးလို့ရှိရင်ဒီမှာ corporate affiliate form ကိုရှိတဲ့ဒီဥစ္စာတစ်ချက်နေပြီးမှဒီမှာဆိုလို့ရှိရင်ကျွန်တော် page နာမည်ထည့်သွားမယ့်အတွက်ကြောင့်မို့ page နာမည် copy ကူးလိုက်ပါမယ်ပြီးဒီမှာတစ်ချက် control V ပြီးလို့ရှိရင်အောက်မှာတော့အခုလက်ရှိသုံးတဲ့ image တစ်ခုထည့်မယ်ပြီးဒီအောင်ဒီဥစ္စာတစ်ချက်နေပြီးမှပြန်မှ home တစ်ချက်သွားပြီးဒီ link ကူးမယ်ကျွန်တော်စကားပြောတော့နည်းနည်းမြန်တော့တီးခံပေးကြပါတော့ကျွန်တော်ဒီအချိန်ဆွဲပြီးစကားပြောနေမှာဆိုရင်ဒီဗီဒီယိုအရင်ရှေ့သွားမယ်ဆိုတော့အတွက်ကြောင့်မို့ပါနော်ပြီးကျွန်တော်ချက် page လို့ထည့်ပြီးမှဒီ page quality အနည်းဖြစ်တဲ့ screenshot တစ်ချက် attach လုပ်ပြီးသွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက်နေပြီးကျွန်တော်ဒီမှာ sign ထိုးလိုက်ပါမယ်
ပြီးရင်ကျွန်တော်ဒီခါနဲ့ send ဆိုတာပို့လိုက်ပါမယ်ကျွန်တော်ဒီနေ့ခဏစမယ်ဒီမှာဆိုရင်တကယ် form မှာဆိုလို့ရှိရင်ကျွန်တော်ဒီစာတမ်းပေါ်နဲ့ရွေးပြီးသွားတာပေါ့ဒါကြောင့်ဒီ secret checkup ဆို I'm not robot checklist ဒီမှာကျွန်တော် submit ဆိုပြီးနေပြီးသွားရပါမယ်ကျွန်တော်ဒီ tab of file size နည်းနည်းကြီးနေတော့ကျွန်တော်ခဏစောင့်ပေးမယ် routine နည်းနည်းဖြစ်နေပါတော့ဒီအချိန်မှာကျွန်တော် fact နဲ့ကြော်ပြီးသွားလို့မရပါဘူး fact နဲ့ကြော်ပြီးသွားလို့ရှိရင်အဆင်မပြေဘူးကျွန်တော်ဒီပုံစံဖြစ်မှာ from submit successful ဆိုကျွန်တော်load the post အောင်မြင်သွားခဲ့ပြီဆိုမှတစ်ချက် okay နေမယ်ကျွန်တော်ဒီဥစ္စာဆိုဒီမှာတစ်ချက်ပို့လို့ပြီးတော့ခဲ့ပြီဆိုသူတို့ဘက်ကနေ receive လုပ်ပြီးမှကျွန်တော်စနေပြန် email မှာ response လုပ်မယ်ဆိုပြီးသူကပြောတဲ့အတွက်ကျွန်တော်ဒီဥစ္စာတစ်ချက် okay နေလိုက်ပါမယ်ကျွန်တော်ဒီမျိုး3ကြိမ် request service တင်လို့ပြီးတော့ခဲ့ပြီဆိုကျွန်တော်အောက်ဆုံးမှာကျွန်တော်ဒီဥစ္စာတစ်ချက်နေမှာ Facebook team နဲ့ live chat ထိုင်တော့ကြတယ်ဒါပေမဲ့ page quality အပိုင်းဖြစ်တော့ကျွန်တော် live chat ထိုင်တော့လို့မရပါဘူး live chat ထိုင်တဲ့ Facebook team မှာပြမယ် complete standard valuation နဲ့ပတ်သက်ပြီးကျွန်တော်တစ်ချက် rate လောက်ခိုင်းတစ်ချက်ကျွန်တော် fact ခိုင်းတယ်ပေါ့နော်ကျွန်တော်အဲ့ဒါဖတ်ပြီးမှအဲ့မှာအဖြစ်ရှိရဆိုသူတို့ကပြောတယ်ဒါပေမဲ့ကျွန်တော်တို့ Facebook team နဲ့တခြားလေး specially စကားပြောတဲ့ချိန်မှာကျွန်တော်ဒီ service ရှိပြီးလုပ်ပြီးတဲ့ပိုင်းတခြားလေးပြောတဲ့ချိန်မှာသူတို့ဘက်ကစနစ်တကျမှန်ကန်ရှင်းပြတဲ့အတွက်ကျွန်တော်ဒီပုံစံအတိုင်းလုပ်ပြီးတော့မယ်ဆိုဒီ page ကတဲမကြခင်ပြန်မှာ page ကိုဆင်းတော့ခဲ့တယ် page နဲ့ပတ်သက်ပြီးရှောင်းရင်းဆန်တဲ့ပတ်သက်ကျွန်တော်ပြောပြပေးမယ် request document တကယ်ကျွန်တော် page မှာအင်းဆုံးဘယ်နေရာအမားလောက်ထပ်မိတယ်ဘယ်နေရာ copy post ဘယ်နေရာ issue လေးရှိတယ်အဲ့ဒီ issue ကိုတခြားလေးဖြတ်ပြီးမှ sharing လုပ်တဲ့ content ပတ်သက်ပြီးဖြတ်ပြီးမှဒီ page မှာ admin အသစ်ထည့်ပြီးမှအဲ့ဒီ admin အသစ် post တင်တာတစ်ပတ်နှစ်ပတ်ပြည့်တော့ခဲ့ပြီးပြီးလို့ရှိရင်လည်းဒီ page မှာဘာအမားမှမရှိတော့ဘူးဆိုအဲ့ဒါမှကျွန်တော် request ပြီးတင်သွားရပါတယ်တကယ်လို့ကျွန်တော် page မှာအမားရှိသေးတယ် sharing content copy content ဒီအခြား issue content ရှိသေးလို့ကျွန်တော် request ပြီးတော့ပြီးတင်တယ်အခက်မသိရင်ကျွန်တော် page ကပြတ်သွားနိုင်တယ်ပို့ပြီးမှ reach မှာကြာသွားနိုင်တယ်ကျွန်တော်ဒီစနစ်ပတ်သက်ပြီးအထူး view ဆက်ဖို့လိုအပ်ပါတယ်ဒီနေ့ဒီပြန်မှာဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်ဒီ page quality ပြန်ဆင်းတော့ခဲ့ပြီဆိုရင်ကျွန်တော်ရဲ့ page ကျွန်တော် channel မှာ live group အနေနဲ့ second shot ရိုက်ပြီးကျွန်တော်တင်တော့ပြပါမယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူကြီးမင်းတို့ရဲ့ page မှာဖြစ်စေ ad account ဖြစ်စေဒီ partner membership အနေနဲ့ not eligible country issue တခုကြုံတွေ့လိုက်ရင်တော့အပေါ် Viber နံပါတ်တစ်ဆင့် contact လုပ်မှမြင်မြန်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်